Marco. Difesa da Cialavi, vedo come su Spinale. Spinale! In the thunder shop, Tommaso Jane, Plamalo Yagere, UC FC, along the set though, and Buffett, Rhino Fuseli, Champion, Kibi Nama, UC FC, Dinha, in the thunder shop, Tommaso Jane, Plamalo, Joe Nangere, Sanyang Gong, Baisan Gibi, Kibane, along the set name, and Buffett, Fuse Cup, Champion, Kibi Nama, UC Ha, Diga, Dimet, and I should go, Deep Time Wema, come on, Jopian Nangeda, Kibare.ကျွန်တော်တို့ဒီကပွဲဟောနော်နောက်ကပွဲကစားတယ်ရတယ်လီကစားတယ်ရတယ်ကျွန်တော်ချီမှာဟောပလေယာတွေကနည်းနည်းတွဲတာလဲကြာလာပြီတယောက်တယောက်နားလဲမှုတွေလဲကောင်းလာတယ်နောက်လေးစင်ပလေယာတွေလဲများလာတော့လွတ်လွတ်ရတာပို့ပြီးတော့ကောင်းလာတော့ဗောနော်လိုချင်တဲ့ပုံစံလေးကိုရတော့ဗောဒီဖလားနှစ်ခုလုံးအရန်လိုချင်တာဗောပြီးတော့ကျွန်တော်ဒီပထမပွဲမှာဘယ်လိုဘိုးပြတ်ရှုံးထားတဲ့အတွက်ကျွန်တော်နောက်နှစ်ပွဲကန်ရတာအမတန်ခက်ပါတယ်ခက်တယ်နောက်ဆုံးတစ်ခုကဒီအဆင်မပြေတဲ့ဂျားရီတွေကဗောအခက်အခဲပေါင်းလို့ရှိတယ်ကျွန်တော်တို့အသင်းမှာရှိနေတဲ့ဂျားရီကလည်းတစ်ထည့်ကလည်းသူတက်နိုင်တယ်တော့အကုန်ပံ့ပိုးတာပါနော်ပံ့ပိုးပြီးတော့သူ့ကိုကျွန်တော်ကပို့ပြီးတော့ရသေးတယ်သူ့ကိုယူပေးသေးတယ်ကျွန်တော်တို့ဒီ BC ထောင်တဲ့အတင်းသမိုင်းတစ်ချောင်းမှာကျွန်တော်တို့ဒီကပ်ပွဲနဲ့လီပွဲစုံရတာလည်းမရှိဘူးဖလားရတာလည်းမရှိဘူးပြီးခဲ့တဲ့နှစ်2022ကြာမှာကျွန်တော်တို့ကပ်ပွဲဆရာတယ်ခု2023မှာကျွန်တော်တို့လီချမ်ပီယံဖြစ်တယ်ဒါနှစ်ခုရတော့ဒီဥစ္စာတထည့်ကိုကြီးရပါတယ်တော့ပြီးတော့ကျွန်တော်တို့အားပေးနေတဲ့ပရိသတ်တွေကိုလည်းကြီးရပါတယ်ဒီဖလားဟုတ်ကဲ့ BC FC အတင်းဟာဒီနှစ်ပေါ်လို့ရပြီမှာချန်ပီယံဖြစ်ဖို့အတွက်โจติ้นปิเสมุอากองเกดโลနိုင်ငံသားကသမားအဖြစ်ဘရာဇီးကသမားတိုတာကိုလည်းခေါ်ဦးအဖြစ်ခဲ့ပါတယ်အမန်ယူကိုအနိုင်ရကကြော်ဖြတ်ခဲ့တဲ့သုံးပွဲစလုံးမှာတိုတာကအတင်းကိုအကောင်းဆုံးဦးဆောင်ပေးနိုင်ခဲ့ပြီးပရိသတ်ကြိုက်ကသမားဖြစ်ခဲ့ပါတယ် I think improve I think better first year I come hereကျွန်တော်ပထမတစ်ခေါက်မြန်မာပြည်မှာလာကစားတော့ငါထပ်ဖူဆဲလီကပို့တိုးတက်လာပါတယ်။ကစားသမားတွေပို့ကောင်းလာတယ်။အသင်းတွေပြိုင်ပွဲတွေပို့ကောင်းလာတယ်။ဒါမဲ့3-4နှစ်လောက်ဆိုရင်တော့မြန်မာဖူဆဲကကဘာမှာပို့ကောင်းလာမှာပါ။ One year, two, three year, I think Myanmar very strong in the world futsal. 2023 MFF Rhino Futsal League ဘောလုံးပွဲကို3ပွဲကစားခဲ့ရပြီးပထမပွဲမှာ MNU က9ဂိုး2ဂိုးနဲ့အနိုင်ရကဒုတိယပွဲမှာ2ဂိုး2ဂိုးတတိယပွဲမှာ2ဂိုးပြတ်စတဲ့ရလဒ်တွေနဲ့ BC ကပြန်လည်အနိုင်ရခဲ့ပြီးချန်ပီယံဖြစ်ခဲ့တာဖြစ်ပါတယ်